ကျွန်တော်တို့ခံယူမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကထို့တို့မရှိတော့လေ but it shall not be so but ဆိုတဲ့စကားလုံးတစ်ခုတည်းပြောရင်လဲလုံလောက်ပါတယ်တနည်းအားဖြင့်တို့ຢာတွင်ဒါမှမဟုတ်ရှင်ဒီလိုရှိရဲဒါပေမဲ့ဆိုတော့ကျွန်တော်တို့အဲ့ဒီဒီ clause လေးကိုတိတ်မကြိုက်ကြဘူးဥပမာအာဒီ buffet ဆိုင်မှာကြိုက်တာစားလို့ရတယ်ဒါပေမဲ့ဒီဟာတော့စားခြင်းဒီဆာရှီမီကိုစားခြင်းတော့အပိုဘယ်နှဒေါ်လာထပ်ပေးရမယ်ဒါမျိုးဆိုတော့ condition နဲ့တတ်မှတ်လိုက်တဲ့ခါမှာထို့တို့မရှိတော့လဲဆိုတာကတိတ်ပြီးတော့မှအပေါင်းလက္ခဏာမဆန်ဘူးတိတ်မကြိုက်ဘူးကျွန်တော်တော့ဥပမာအရေးဆိုင်မှာကျွန်တော်တို့ဒါမှမဟုတ်ရှင် McDonald's တွားတယ်ခွက်လေးပေးလိုက်တယ်ပြီးတော့မှ free flow Pepsi ဖြစ်ဖြစ် Sprite ဖြစ်ဖြစ် soft drink တစ်ခုခုကြိုက်တဲ့လောက်ထပ်ဖြည့်လို့ရတယ်မှဖြည့်ရင်တော့မှဖြည့်လို့ရတယ်ဆိုတဲ့စိတ်လေးနဲ့ပြောတာထပ်တော့မဖြည့်ပါဘူးဒါပေမဲ့ကျေလို့မရဘူးလို့စာကလေးပြောတဲ့ခါမှာဒီဟာအားလုံးစားလို့ရတာတော့ကျေလို့မရဘူးဆိုတဲ့ခါမှာအဲ့ဒီ condition လေးတတ်မှတ်တဲ့အတွက်လူကမပြောတော့ဘူး။ဒါပေမဲ့အဲ့လိုတတ်မှတ်ခြင်းကကျွန်တော်တို့ကိုဘုရားခင်ကချစ်လွန်းလို့ဘုရားခင်ကကျွန်တော်တို့ကိုအကောင်းဆုံးကြံစီနေလို့ဆိုတာကိုလူတွေကနားမလည်နိုင်ဘူး။ဘယ်အချိန်မှစမှားလဲဆိုတော့အာရုံနဲ့အေဝအပင်ဒီအင်းဥတည်းမှာရှိသမျှအပင်အသီးကိုစားလို့ရတယ်။သို့တော်လဲဆိုတဲ့အချိန်မှာအဲ့ဒီမှာစာမွေးကြရတာပဲသူတို့ဒါကြောင့်ကျွန်တော်တို့ကမှအားလုံးပြည့်စုံနေတဲ့အချိန်မှာတို့တော်လဲတစ်ခုရှိနေတဲ့ခါမှာကျွန်တော်တို့ဖျားကိုပုံကံဖို့မဟုတ်ပဲအဲ့ဒီတို့တော်လဲအဲမှာရှိရဲအကောင်းဆုံးရအောင်ရှာတတ်ဖို့တည်ရည်ကြီးတယ်။ဖျားကကျွန်တော်တို့အဆိုးမကြံစီဘူးဆိုတော့နားလေတယ်ဆိုရင်အာရန်နဲ့အေဝါကအကုန်လုံးစားလို့ရတယ်ဆိုတော့ Thank you Jesus Thank you Lord Thank you Praise the Lord လို့ပြောပြီးတော့မှကိုတော့ယေရှုတင်လိုက်တယ်ဆိုပြီးစားဖို့ပဲ။ဒါပေမဲ့တို့ရတွင်ဥညင်လဲမှာရှိတဲ့ကောင်းမကောင်းတည်ကြွရာအပင်သီးဟူတော့အသီးကိုစားလို့မရဘူးလို့ပြောတဲ့အချိန်မှာအဲ့ဒီတတ်မှတ်လိုက်တဲ့အရာလေးကတို့ဖျားကိုပုံကန့်ခြင်းဖြစ်သွားတယ်ဒီနေ့ယုံကြည်သူပြန်ကျွန်တော်တို့ကိုဖျားကတတ်မှတ်တယ်ဆိုတာချစ်လို့ကျွန်တော်တို့အကောင်းဆုံးကြံစီထားလို့အဲ့ဒီမှာသူ့ရဲ့ကြံစီတော်ကိုဖွက်ထားတာဖြစ်ပါတယ်ဒါကြောင့်ထို့တို့မရှိတော့လေသင်ဘဝမှာမပြည့်စုံတဲ့အရာတွေအများကြီးရှိတယ်အဲ့ဒီထဲမှာဖျားရဲ့ကြံစီတော်ရှိနေပါတယ်အာမင်ကြက်တဲခြင်းတွေရှိနေတယ်အဲ့ဒီထဲမှာဖျားရဲ့ကြံစီတော်ရှိပါတယ်ဒါမှမဟုတ်တို့ဒုက္ခကြီးတငယ်ရှိထို့တို့မရှိတော့လေသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်ကသင်တို့ဒီတကုံးကိုခံရ၍ယေရုရှလင်မြို့မှဆာတော်ယူရာပြည်ရှမာရိပြည်ညီကြီးစွန့်တိုင်အောင်ငါကြီးတက်တည်ဖြစ်ကြလိမ့်မည်မိန့်တော်မူ၏ဒီညမှာဘာလို့ဆိုလို့လဲဆိုတော့သခင်ယေရှုနိုင်ငံတော်တည်ထောင်ဖို့အတွက်ဘယ်တော့ကြွလာမလဲကိုရောနိုင်ငံတော်ဘယ်တော့တည်ထောင်မလဲဆိုတော့တပည့်တော်တွေအရန်သိချင်တယ်စောင့်ရတဲ့ကာလစောင့်တာချင်းတူတူဘယ်နဲ့ရဲ့ဆိုတာသိတယ်ဆိုရင်စောင့်ရတာပိုလွယ်တာပေါ့ဘလောက်ကြာကြာစောင့်ရမယ်ဆိုရင်ပိုလွယ်တာပေါ့တခါတည်းကျရင်ကျွန်တော်တို့ကိုပေးမသိပဲဖခင်ကစောင့်ခိုင်းတဲ့အချိန်မှာတော့ယုံကြည်ခြင်းအရန်လိုအပ်တယ်ယုံကြည်ခြင်းနဲ့ကျွန်တော်တို့ကစောင့်ဆိုင်ရတာဖြစ်ပါတယ်ဓမ္မနောဒုက္ခကြီး7အငယ်3နဲ့8ကိုကြည့်မယ်ဆိုရင်အသေးခံတော်မူပြီးလျှင်တမန်တော်တို့ဟာအရက်40ပတ်လုံးကိုကိုပြ၍ဖခင်ခင်နိုင်ငံတော်နဲ့ဆက်ဆိုင်သောယာရုကိုမိန်မွတ်တော်မူလျက်မိမိအသက်ရှင်သည့်အကြောင်းကိုခိုင်ခံသောတည်တည်များအဖြစ်ပြတော်မူ၏ဒီနေရာမှာကျွန်တော်တို့ရှင်ပြန်ထမြောက်ပြီးတော့ရက်ပေါင်း40လုံးလုံးသခင်ယေရှုကဒီလောကမှာကျွန်တော်တို့တပည့်တော်တွေကိုသူအသက်ရှင်ကြောင်းပြသခဲ့တယ်။ပန်တေကုတ်တေလို့ခေါ်တဲ့90လို့သတ်မှတ်ထားတဲ့နေ့မှာဝိညာဉ်တော်တွန်းလောက်မယ်ဆိုရင်သင်္ချာအလောက်မညံ့ကြဘူးဆိုတော့တငါတေတေ9အကြီးအကောင်153ကောင်ဖမ်းမိတယ်လို့သူတို့မှတ်ထားတယ်เนาะတမန်တော်တွေကလူ9000ပြောင်းလဲတယ်3000ပြောင်းလဲတယ်မုတ်9လုံးနဲ့9နှစ်ကောင်နဲ့မျိုးသားကြီးပဲ9000ပြောင်းလဲတယ်လို့ငါစကျွေးနိုင်ခဲ့တယ်ဆိုတော့သင်္ချာကျွမ်းကျင်ကြတဲ့တမန်တော်တွေဖိလိပုဆိုအရန်ကျွမ်းတာเนาะမဖြစ်နိုင်တာတွေအားလုံးကိုစည်းရင်တင်ပြရရန်တော်တယ်ဆိုတော့90အနုတ်40ဆိုတော့10ရက်ပဲစောင့်ရမယ်ဆိုတော့တို့ရိတ်မိရယ်ဆိုရင်အဲ့လောက်ပင်ပန်းမှာမဟုတ်ဘူးအဲ့လောက်စိန်ခေါ်မှုရှိမှာမဟုတ်ဘူး900တော်သူတွေကယေရှုကိုနှုတ်ဆက်ပြီးတော့မှတန်လွင်တောင်မှာရှိခဲ့ပေမဲ့120ကပဲစောင့်နိုင်ခဲ့တယ်ဆိုတော့ကျွန်တော်တို့တစ္ဆာရှိတဲ့120ထဲမှာပါရှိဖို့တည်ရည်ကြည်ပါတယ်အာမင်ဒီညမှာဘုရားကရက်ပေါင်း40လုံးလုံးသခင်ယေရှုကလောကမှာသူအသက်ရှင်ကြောင်းရှင်မြန်ထမြောက်တော်မူကြောင်းသူပြသပြီးတော့ထိုတမန်တော်တို့ကိုစုဝေးစေပြီးလင်ယေရုရှလင်မြို့မှာမထက်သွားပဲခမဲတော်၏ဂတိကိုငတ်နေမိကြောင်းမှာတော်မူလျက်ထိုဂတိတော်ငါဟောပြောသဖြင့်သင်တို့သည်ကြားသိရကြ၏ဂတိတော်ချက်မူကားယောဟန်သည်ယေ၌ဗတ္တိဇံကိုပေး၏သင်တို့သည်မကြာမမြင့်မီတန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထိုတမန်တော်တို့သည်စုဝေး၍သခင်ဖျားယခုအခါကိုတော်သည်ဣသရေလမျိုးသားတို့အားနိုင်ငံကိုပြန်ပေးတော်မူမည်လောဟုမေးလျှောက်ကြလျင်သခင်ဖျားကကမီးတော်ဤတကောတော်အချင်းစီရင်တော်မူသောအချိန်ကာလကိုသိရသောခွင့်သည်တင်တို့၌မရှိပြောကြည့်ပါဦးတင်တို့၌မရှိပြောကြည့်ပါဦးတင်တို့၌မရှိအာမင်ကျွန်တော်တို့သိခွင့်မရတဲ့ຢာတွေအတွက်အလုံးရှုပ်ပဲအဲ့ဒီသိခွင့်မပေးသေးတဲ့ဘုရားခင်ကအကောင်းဆုံးကြံစီတယ်ဆိုတော့ယုံကြည်ရမှာယုံကြည်ခြင်းအဲ့နေရာမှာတောင်းရမှာဖြစ်တယ်ကွတ္တိတိနေပြီသားကွတ္တိမင်းညာလဲကျွန်တော်တို့အမေတရားဟောတဲ့ထဲမှာမြင်ပြီးပြီဆိုမှတော့ယုံကြည်ဖို့မလိုတော့ဘူးလို့ပြောသူလို့ပေါ့ကျွန်တော်တို့က
အတိအကျသိပြီးသားညာတစ်ခုအတွက်ထပ်ပြီးတော့မှမျောလင့်စရာမရှိတော့ဘူးတခါဒီမှာဒါကြောင့်ဖေဟာကျွန်တော်တို့မျောလင့်ခြင်းကိုပြုစုဖို့အတွက်တချို့အရာတွေကိုဝက်ထားတာဒါပေမဲ့သေချာတယ်ဝက်ထားတဲ့အရာဥပမာကျွန်တော်သမီးလေးကိုချစ်လို့မုံတစ်ခုပေးခြင်းနဲ့သမီးဒီမှာမုံဘာဖွက်ထားလဲသိလားဆိုကျွန်တော်ဒီမှာကင်းမီကောက်တော့ဖွက်ထားမှာမဟုတ်ဘူးသူ့ကိုဒုက္ခပေးမဲ့ငွေဆိုးတွေကိုဒီမှာကင်ထားမှာမဟုတ်ဘူးသူကြိုက်မဲ့အယုတ်သူစားခြင်းမဲ့မုံနေကျွန်တော်ထားဒါပေမဲ့သူ့ရဲ့ညှော်လင့်ခြင်းကိုပြုစုသွားပြန်တခါလေးမှကျွန်တော်ကဘာယူလာတယ်သိလားဟောဆိုတော့ဘုရားခင်ကတဲ့ကိုအရန်ချစ်တယ်ဆိုတာသိရဆိုရင်ပြေးပြီးတော့မှလက်ထဲမှာကင်ထားတဲ့အရာကိုဖွင့်ဟခြင်းနဲ့အဖေကိုညှော်တယ်ပျော်ရွှင်တယ်ဒီနေ့ဘုရားခင်နဲ့ကျွန်တော်တို့ကသားဖဆက်ဆံရေးနဲ့ရှိတယ်ဟာလေလုယာဘုရားကကျွန်တော်တို့အကောင်းဆုံးကြံစီထားတာဖြစ်တယ်ထိုကြံစီတော်မူတဲ့ဘုရားခင်ကတင့်ကိုပေးမသိပေမဲ့အကောင်းဆုံးကြံစီတယ်ဆိုတာယုံကြည်ရမှာဖြစ်တယ်အဲ့ဒီယုံကြည်ခြင်းကိုထုတ်သုံးရမှာဖြစ်ပါတယ်ဟာလေလုယာမင်းတို့တွေတိခွင့်မရှိပါဘူးလေထို့တို့မရှိတော့လေတိခွင့်မရှိတော့လေသင်တို့အပေါ်တို့တန်ရှင်းဆုံးညင်တော့ဗျစင်းသက်တော့အခါသင်တို့ဒီတကိုးကိုခံရ၍အာမင်လက်ခုပ်တီးလက်တကိုးကိုမျှော်လင့်ရအောင်အာမင် praise the lord အဲ့ဒီတကိုးကိုရတဲ့အခါမှာတကဘာလုံးအတွက်တက်တည်ဖြစ်ရမယ်လို့ပြောတယ်ယာကုပ်အခန်းကြီး၄အငယ်၃၃နဲ့၅မှာယနေ့မနေ့ဖြန်အီမီသောမြို့သို့တွားကြကုန်အံထိုမြို့၌တနည်းပတ်လုံးနေ၍ကုန်တွယ်သဖြင့်အမျက်ရအောင်ပြုကြကုန်အံဟုဆိုတတ်သောသူတို့နားထောင်ကြလောဒီမှာခဏယထာမနေ့ဖြန်မှာဘယ်မြို့ကိုတွားမယ်ပလန်ချမှမှန်ပါတယ်စီမံကိန်းတွေရေးဆွဲရမှမှန်ပါတယ်ဒီတိုင်းကြီးထိုင်နေပြီးတော့မှကျုံတလို့နေမယ်လို့တော့ပြောလို့မရပါဘူးအဲ့တော့ဒါပေမဲ့ဒီညမှာမိမောင်းထိုးနေတာကတော့ကျွန်တော်တို့ဘလောက်ကြံစီနိုင်ကြံစီနိုင်ကျွန်တော်တို့မာနကျွန်တော်တို့ရဲ့အတ္တကျွန်တော်တို့ရဲ့လောဘကျွန်တော်တို့ရဲ့ဇာတိနဲ့ကြံစီတာဆိုရင်တော့အထမမြောက်ဘူးမနေ့ပြန်ပဲမြို့ကိုသွားမယ်ဘလို့လုပ်မယ်ဘာတွေကုံတွယ်မယ်ဘာတွေအမြတ်ရမယ်လို့မပြောကြနဲ့တဲ့မနေ့ပြန်နေနဲ့အဘယ်သို့ဖြစ်မည်ကိုသင်တို့မသိကြသင်တို့အသက်ဒီအဘယ်သို့ရာဖြစ်သနည်းခဏထင်ရှားပြီးမှကွယ်ပြောက်တတ်သောအခိုးငွေဖြစ်၏မနေ့မှကြရင်ဘာတွေလုပ်မယ်ဆိုပြီးအမျိုးမျိုးကြံစီတဲ့သူတွေရဲ့မနေ့ပြန်ရောက်မလာတဲ့နေ့ရက်ရောက်လာတတ်ပါတယ်။ဒီနဲ့ကျွန်တော်နဲ့ရောကျွန်တော်တို့ရဲ့မနေ့ပြန်တကယ်ရောက်ဖို့အတွက်ဘယ်သူကအာမခံနိုင်တာလဲ။ဖခင်လည်းထဲမှာပဲရှိတာ။အာမင်။ထာဝရဘုရားသည်အလိုတော်ရှိ၍ငါတို့ဒီလဲအသက်ရှင်လင်ဤတို့ပြုကြကုန်အံ့ဤတို့ပြုကြကုန်အံ့ထိုတို့ပြုကြကုန်အံ့ဟုသင်တို့ဆိုသင့်ရ၏။ဒါကြောင့်ဒီနေ့ကစပြီးကျွန်တော်တို့စကားပြောဆိုခြင်းတက်တက်မဟုတ်ပဲနှလုံးသားထဲမှာအဲ့ဒီနှလုံးသားနဲ့အသက်ရှင်ဖို့ပြောခြင်းပါတယ်။ဖခင်လိုတော်ရှိရင်တို့လည်းကြမ်းပါတယ်ဆိုရင်ခဏနေကြရင်နေ့လေတနအီစီစဉ်မှာတွေးကြပါစို့ဘလောက်ခြုံပြင်းလဲအဲ့ဒါဘာဟုတ်အဲ့တိုင်းကြီးကျွန်တော်တို့အရှိကြီးတွေပြောနေရရင်တခါလေကြရင်တော့အရန်ဟို annoying လို့ဖြစ်မှာပေါ့လေစိတ်နှောက်ရှက်ဖြစ်စရာရှိနိုင်တယ်ဒါပေမဲ့အဲ့ဒီနှလုံးသားကိုပြောတာကျွန်တော်တို့ကတော့တရက်သေးမနေ့ပြန်ပြတွေးမယ်တပတ်ခါကြရင်ဒီလိုလုပ်မယ်နောက်လာကြရင်ဘယ်လိုလုပ်မယ်ကြိုတင်ကြံစီမှုကိုလည်းဘုရားခင်ကအားပေးပေမဲ့အရာအားလုံးကိုဘုရားကိုအံ့နံဖို့ဖြစ်တယ်ကျွန်တော်တို့ကွက်တိစီစဉ်ထားပေမဲ့အစီအစဉ်မဖြစ်တော့တဲ့အရာတွေတော့အများစွာအတိုင်းကိုပြန်လဲကြည့်တဲ့ခါမှာဖခင်ကပြောင်းလဲပေးလို့ဖြစ်တယ်။သင်အင်တာဗျူးဝင်တဲ့အချိန်မှာကျွန်တော်အင်တာဗျူးအချိန်ဝင်တဲ့အချိန်မှာပထမဦးဆုံးအင်တာဗျူးကိုဒါကျွန်တော်ရခဲ့ရင်ဒီဘဝရောက်မှာမဟုတ်ဘူး။အဲ့တော့မရခဲ့တဲ့အချိန်တွေဟာကျွန်တော်အတွက်အကောင်းဆုံးအချိန်တွေဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ကျွန်တော်တို့ဒီရောက်ကိုမဖြစ်မနေနော်ဒီရောက်ပေးပါဒီရောက်လိုချင်တယ်လို့တောင်းနေတဲ့အချိန်မှာဖခင်ကမပေးဘူးတခါလေးမှာဘာလို့လဲကျွန်တော်တို့အတွက်အကောင်းဆုံးအရာကိုကြံစီတဲ့အတွက်သင်တောင်းတာထက်အလွန်ထူးခြားစွာကြံစီပြီးဖခင်ပေးတယ်ဖခင်ဖြစ်ပါတယ်အာမင်။မတောင်းရတော့ဘူးလားမကြံစီရတော့လားမဟုတ်ပါဘူးကြံစီရမယ်ဆုတောင်းရမယ်ပလန်ချရမယ်စက္ကပ်ရမယ်ဒါပေမဲ့အဲ့ဒီအထက်မှာကိုရောအလိုတော်ရှိရဆိုရင်ကျွန်တော်ကြမ်းပါတယ်ဆိုရင်မနေ့ချံကိုတော့ဘယ်လိုလေးလုပ်မယ်တပတ်ခါကိုတော့ဘယ်လိုလေးလုပ်မယ်ဆိုတော့သင်တို့ဆိုသင့်ရတယ်လို့ရှင်ယာကုပ်ကကျွန်တော်တို့ကိုသွန်သင်ထားပါတယ်တမန်တော်ဥတုခန်းကြီးတဲ့ငယ်ခုနှစ်နဲ့ရှစ်မှာတခင်ဘုရားကခမဲတော်ကြီးတကိုးတော်အပြင်စီရင်တော်မူသောအချိန်ကာလကိုတိခွင့်တိရတော်ခွင့်ဤတင်တို့၌မရှိ။ဒါကြောင့်တင်တိခွင့်မရတဲ့အရာတွေအတွက်အလုံးမရှုပ်ပဲတိခွင့်မပေးသေးတဲ့ဘုရားခင်ကြံစီတော်ရာကိုစိတ်လို့ရှားစွာနဲ့အလိုတော်ဝင်ခံရင်းနဲ့ဆက်သွားဖို့ပဲဖြစ်တယ်။အာမင်။တင်တိတိမတိတိဘုရားခင်ကတင်ကိုရမ်းချစ်တယ်။ကျွန်တော်တို့သူ့ကိုမသိခင်ကျွန်တော်တို့ကိုရွေးကောက်ပြီးသားဖြစ်တယ်။ရန်သူဖြစ်စဉ်မှာကျွန်တော်တို့ကိုချစ်ပြီးရွေးကောက်ခဲ့တဲ့ဘုရားဖြစ်ပါဟာလေလုယာ။ကျွန်တော်တို့လိုက်လျှောက်နိုင်လွန်းလို့ကျွန်တော်တို့ကျန်းစာဖတ်နိုင်လွန်းလို့ကျွန်တော်တို့ suit down နိုင်လွန်းလို့ဒီຢာတွေကောင်းမြတ်ခြင်းတွေရတာမဟုတ်ပဲねအဲ့ဒါတွေလောက်ရအကောင်းမှမသိခင်ကတည်းကကျွန်တော်တို့ချစ်နေတော်ဘုရားဖြစ်တယ်ဒီလိုပြောလို့ suit down ခြင်းတွေအတင်းတော်မှာအခုဆိုကျွန်တော်တို့နေ့တိုင်းကျန်းစာအခန်းကြီးတစ်ခန်းဖတ်နေတာအဲ့ဒါတွေကိုအားလျှော့ဖို့မဟုတ်ဘူးအားရော့ဖို့မဟုတ်ဆက်ပြီးတော့တိုးပြီးဖတ်ဖို့ဖြစ်တယ်ဒါပေမဲ့အဲ့ဒါတွေမလုံနိုင်ခင်မှာလဲကျွန်တော်တို့အတွက်အကောင်းဆုံးကြံစီပြီးသားဖြစ်ပါတယ်ဟာလေလုယာထိုတို့မရှိတော့လေလာပြမီထိုတို့မရှိဒါကြောင့်ကျွန်တော်အခုပြောနေတဲ့အရာကကျွန်တော်အားလုံးကိုတိခွင့်ရှင်းလင်းစွာတိရမယ့်အချိန်ကကောင်းငင်ရောက်မှာပဲတိမှာအဲကြောင့်ကျွန်တော်မကြာခဏပြောတယ်တင်မရှင်းတာရှိရင်အင်စာယူသွားပါကောင်းငင်ရောက်ရင်မေးကြတာပေါ့လို့အဲဆိုဒီလောကမှာကျွန်တော်အားလုံးရှင်းလင်းစွာတိရခွင့်မရှိဘူးသို့တော်လေထိုတို့မရှိပေမဲ့အာမင်ကျွန်တော်တို့ကိုမိပါမယ်ကဲတို့ပြင်မထားပဲနဲ့တန်ရှင်းတော်ဝင်ကျွန်တော်ဖျားကိုတွန်းလောင်းလာတဲ့ခါမှာကျွန်တော်တို့ကကျွန်တော်တို့ကို
လမ်းညွန်ချက်ဥမာ GPS ကအရှိနှစ်ကိုက်မှာဒါမှအရှိအကိုက်နေရာမှာဒါမှမဟုတ်အရှိမီတာဘလောက်မှာဘယ်ဘက်ကိုချိုးပါအဲ့နေရာမှာနော်အဲလူနှစ်ယောက်ကဖြတ်ပြီးတော့မှဘယ်လိုလုပ်နေမလဲခွေးတစ်ကောင်ရှိနေမလဲဒါဆိုရင်လမ်းဖြတ်ကူးတဲ့တကြီးရောရှိမလဲလို့မပြောဘူးလမ်းညွန်ချက်ပေးတဲ့ချိန်မှာကျွန်တော်တို့ထိုလမ်းညွန်ချက်ကအမြဲတမ်းအကန့်အသတ်ရှိတယ်။ဘုရားခင်ကကြတော့လူတွေတီထွင်ထားတဲ့ GPS လို့မဟုတ်ဘဲနဲ့ဒီလမ်းတစ်ချောင်းမှာကြုံတွေ့တဲ့မြတ်အားလုံးသူနဲ့ဖြတ်တန်းဖို့ရန်အတွက်ကျွန်တော်တို့ကြိုးဆိုတော့ဘုရားဖြစ်တယ်။ Hallelujah ။ဒါကြောင့်ဘုရားခင်ကိုကျွန်တော်တို့အကြံပေးရာရှိလောက်ပဲထားဖို့မဟုတ်ဘူး။ဘုရားခင်ကိုကျွန်တော်တို့က GPS လောက်ပဲဘယ်ကနေပဲသွားချင်တယ်ဘယ်လမ်းအနည်းဆုံးလဲဘယ်လမ်းအပိုတက်တာဆုံးလဲဘယ်နားမှာ traffic jam မရှိဘူးလဲအမြဲတမ်းကျွန်တော်တို့အတုံးချဖို့မဟုတ်ဘဲနဲ့အဲ့လိုအတုံးချဖို့တက်တက်မဟုတ်ဘဲနဲ့တန်ရှင်းဆုံးညွန်တော်ဖျားနဲ့တွာလာပြီးတန်ရှင်းဆုံးညွန်တော်ဖျားကကျွန်တော်တို့အကောင်းဆုံးကြံစီထားတယ်ဆိုတာယုံကြည်ရမယ်။သူ့စီကနေတကိုးကိုရရှိမှာဖြစ်ပါတယ်။ဟာလေလုယ။ယောလနဂရကျန်ခန်းကြီးနဲ့ငယ်28မှာထို့နောက်မှလူမျိုးတစ်ခါတို့ပေါ်တို့ငါ့ဤဝိညာဉ်ကိုငါတွန်းလောင်းမည်။သင်တို့ဤသားသမီးတို့သည်ပရောဖက်ညာနဲ့ဟောပြောရကြလိမ့်မည်။အသက်ကြီးသောသူတို့သည်နမိတ်အိမ်မဲတို့ကိုမြင်မြင်ရကြလိမ့်မည်။အသက်ငယ်သောသူတို့သည်လည်းယာတဲ့ယူပါရုံကိုမြင်ရကြလိမ့်မည်။တခါလေးမှာကျွန်တော်တို့လိုချင်တဲ့အဖြေမရတဲ့ခါမှာစိတ်ထဲကြတတ်တယ်။တပည့်တော်တွေကလည်းသခင်ယေရှုမေးတယ်ကိုရောဒီနိုင်ငံတော်တည်ထောင်မှာဘယ်ချိန်ကလဲ။ကျွန်တော်တို့ကဘယ်တော့နိုင်ငံတော်ပြန်ပေးမှလဲလို့မေးတဲ့ခါမှာအဲ့ဒါမင်းတို့သိခွင့်မရှိဘူး။ဒီမှာမရက်သွားပဲနဲ့တို့ရတွင်နဲ့ထိုးတော့မရှိတော့လဲ။သင်တို့အတွက်ကဝိညာဉ်တော်တွန်းလောင်းမယ်။အဲ့ဒီဝိညာဉ်တော်တွန်းလောင်းလာတဲ့ခါမှာဖြစ်လာမဲ့နမိတ်လက္ခဏာလေးမှကြည့်ကြည့်အောင်ယောလာထဲမှာလူမျိုးတကာတို့ပေါ်မှာငါဤဝိညာဉ်တော်ကငါတွန်းလောင်းမယ်တဲ့။သူရဲ့ဝိညာဉ်တော်ကိုသူတွန်းလောင်းလာတဲ့အခါမှာဖြစ်တဲ့ຢာလေးတွေကိုအနှဲငယ်လေးလာခံယူဖို့ရံတွေဖြစ်ပါတယ်။သင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောပြောရကြလိမ့်မည်။ကျွန်တော်တို့ပြောတဲ့ຢာတွေက prophetic တနည်းအားဖြင့်ဖြစ်လာမယ့်ຢာတွေကိုပြောတာနဲ့เนาะဒါမှမဟုတ်ရှင်ဖခင်တနည်းအားဖြင့်ဖြစ်စေနိုင်သောတကိုးနဲ့ပြောတာ။ဒါမှမဟုတ်ရှင်ကျွန်တော်တို့အခွင့်တကိုးနဲ့ဟောတာဒီຢာတွေက prophetic လို့ခေါ်တယ်။အကြောင်းအရာတစ်ခုကိုဖတ်တယ်ဆိုရင်တော့ဘယ်ခုနှစ်တုန်းကဘလို့ဖြစ်ခဲ့တယ်ဘလို့အချက်လက်တွေဘလို့ရှိတယ်တရင်ချက်လက်ပေးယုံနဲ့တော့အရေးကြီးတဲ့အခါနာတွေရှိပေမဲ့တရင်ချက်လက်ပေးယုံကို prophetic ညံနဲ့ဟောတယ်လို့မဆိုလို့ prophetic ညံနဲ့ဟောတယ်ဆိုတာကဒီခုချိန်မှာဘုရားခင်ရဲ့လူဒီအတင်းတော်မှာဒီတရင်စကားကိုနားထောင်နေသူတွေပေါ်မှာတော့ကျွန်တော်ပေါ်မှာဘုရားဘာပြောခိုင်းတယ်လဲဘာပြောချင်တယ်လဲအဲ့ဒါကိုပြောတတ်တော့ညံဒီနေ့ကြားဖြတ်ကျွန်တော်တို့အလုံးမှာအရင်အောင်မြင်ခြင်းနဲ့ကျွန်တော်တို့ကြောင်းမှာအောင်မြင်ခြင်းနဲ့ဆိုရင်ဘုရားခင်ကကျွန်တော်တို့ကိုဒီနှုတ်ကပတ်တော်နဲ့စကားပြောနေပါတယ်။ဘာပြောရမလဲဆိုတဲ့စကားကိုဘုရားခင်ကကျွန်တော်နှုတ်ကိုထည့်ပေးတယ်ဆိုရင် boss ကိုဘယ်ချိန်မှာပြောရမလဲ။နော်ဒီရာကိုလှုပ်ဖော်ဆောင်လို့ဘယ်ချိန်မှာဒါလေးပြောရမလဲ။ဒီရာလေးကိုဘယ်ချိန်မှာတောင်းဆိုရမလဲ။ဒီရာလေးကိုတော့ဘယ်ချိန်မှာတွင်တင်ရမလဲဆိုတဲ့ပညာဉာဏ်နဲ့ပြောတတ်ဖို့ဘုရားခင်ကောင်းကြီးပေးပါစေ။တချို့တွေကဘာပြောပြောဟိုအပေါက်လမ်းမတက်ဘူးပေါ့နော်ခေတ်စကားနဲ့ပြောမယ်ဆိုရင်တကယ်ဘာပြောပြောဟိုကွက်တိဖြစ်မနေဘူးကိုလိုကန့်လန့်ဖြစ်နေတတ်တယ်အဲ့ဒါဝိညာဉ်တော်ဖျားရဲ့ဘိသိက်အားဖြင့်ကျွန်တော်တို့ဒီနေ့ရစပြီး HIC တင်းတို့တင်းသားတွေဘာပြောပြောအမြဲတမ်းဖျားခင်အလိုတော်တိုင်းပြောတတ်ဖို့အာမင်အာဝင်ခွင့်ကြပြောတတ်ဖို့ဖျားခင်ထိုဘိသိက်ကိုတက်ရောက်ပါစေအာမင်အသက်ကြီးတော်သူတွေကနမိတ်အိမ်မက်မြင်မက်မယ်တဲ့နမိတ်အိမ်မက်မမြင်တာဘယ်လောက်ကြာနေပြီလဲတင်းရဲ့အိမ်မက်နောက်ဆုံးတင်မက်တာဘယ်တော့ကလဲကျွန်တော်တို့ရဲ့အိမ်မက်ကျွန်တော်တို့ရဲ့ယူပါယုံကိုပြန်လဲပြုစုဖို့အကောင်းဆုံးချိန်ဖြစ်တယ်။ဘာဖြစ်လို့လဲ?အဲ့ဒီအိမ်မက်ယူပါယုံတွေကိုပြည့်စုံစေမဲ့ဘုရားခင်ကကျွန်တော်ဘုရားခင်ဖြစ်တဲ့ပေးတော်မူသောဘုရားခင်ကပြုစုပြီးတော့မှတည်ဆောက်ပြီးပေါ်ဆောင်မဲ့ဘုရားခင်ဖြစ်ပါတယ်။အသက်ငယ်သောသူတို့ဒီလဲဓာတ်ရယူပါယုံတို့ကိုမြင်ရကြလိမ့်မည်။အသက်ကြီးတဲ့အသက်ငယ်တွေဆိုတာလူတွေတတ်မှတ်ခြင်းတစ်ခုဖြစ်တဲ့တို့ရတွင်ဘသူမဆို vision dreams vision ဘုရားခင်ကထည့်ပေးထားတာဖြစ်ပါတယ်။တမန်တော်ဥဒုခန်းကြီး16ငွေ6ကနေ10မှာဆိုရင်ကျူကီဘီဂလာတိပြည်ကိုလျှောက်သွားပြီးမှအာရှိပြည်၌နှုတ်ကပတ်တော်တရားတော်ကိုမဟောစေခြင်းကတန်ချင်းသောညတော်သည်မေတ္တာတော်မူသဖြင့်တခါလေးမှကျွန်တော်တို့ဖျားလို့လုပ်မယ်တရားဟောမယ်နှုတ်ကပတ်တော်ဝင်ငါမယ်အေဝံဂေလိဟောမယ်ဒါကောင်းတဲ့အလုပ်ဖြစ်တယ်ဖျားမှာကြားခဲ့တဲ့အလုပ်ဖြစ်တယ်တို့ရတွင်အဲ့ဒီအလုပ်ကိုပဲဖျားခင်ကမလုံနဲ့အောင်လို့တားတဲ့ချိန်ရှိတတ်တယ်မပြောနဲ့အောင်မဆိုနဲ့အောင်မလုံနဲ့အောင်မတီးနဲ့အောင်အဲဒါမှမဟုတ်ရှင်အေဝံဂေလိမသွားနဲ့အောင်လို့တားတဲ့ချိန်လည်းရှိတတ်တယ်ဆိုတော့အဓိကဒီနာမှာဘာလိုရလဲဆိုတော့ဖခင်နဲ့ကျွန်တော်တို့ရဲ့ဆက်တွေ့ခြင်းတိတ်လိုအပ်တယ်ကျွန်တော်တို့ကကျွန်တော်တို့ကိုဟိုကျွန်တော်တို့စိတ်နဲ့ကိုက်ညီတဲ့အရာတွေခိုင်းစေတဲ့ခါမှာတာဝန်ပေးတဲ့ခါမှာကျွန်တော်တို့တာဝန်ယူခြင်းတယ်အဲ့ဒါကဒါအလွယ်တကူလွဲတယ်လူတွေအတွက်ကိုယ်ဝါဒနာပါနေတာကိုကိုယ်ကလုံနိုင်နေတာကိုကိုယ်ကအဲ့အတွက် passion เนาะစန္ဒရှိနေတာကိုတို့ရတွင်ဖခင်ရဲ့တန်ရှင်သောဥညင်တော်ကတော့ကျွန်တော်တို့အလိုနဲ့မတော်ပဲယေရှုခရစ်ကိုယ်တော်တိုင်ကကိုယ်တော်ကျွန်တော်အလိုတိုင်းမဖြစ်စေဘဲကိုယ်တော်အလိုတိုင်းဖြစ်ပါစေလို့ပြောခဲ့တယ်
ယနေ့ယုံကြည်သူများတန်ရှင်တော်ဉာဏ်တော်ဖျားသွန်လောင်းရာယနေ့မှာကျွန်တော်ရဲ့ဆန္ဒတွေကိုဘေးဖယ်ထားပြီးတော့မှတန်ရှင်တော်ဉာဏ်တော်ဖျားကဘာကိုပြောနေတယ်လဲဝိညာဉ်တော်ဖျားကဘေးရာတွေကိုမြစ်တားထားတယ်လေဒီရာတွေကိုနားလည်ဖို့ဖြစ်တယ်ဒီဇလန်းလေးကတော့ပေါလုတို့เนาะသူတို့ရဲ့သာသနာခီးမှာသူတို့ရဲ့အဂျင်စီအတိုင်းဆိုရင်တော့ဖြုတ်ကြည့်ပြီးဂလာတိပြီးရှောက်ပြီးတော့မှအာရှိပြီးအဲ့ဘက်ကိုသွားမယ်လို့သူတို့စဉ်းစားထားတဲ့အချိန်မှာမှုတိပြီးရောက်တဲ့အချိန်မှာပြီးတုံပြီးတော့သွားမယ်လို့ပြုစင်မှာဝိညာဉ်တော်ကအခွင့်မပေးဘဲနဲ့မှုတိပြီးနားမှာရှောက်ပြီးတော့မှတယောမျိုးတို့ရောက်သွားတဲ့အချိန်မှာညအခါပေါလုဒီဂျာဒိတ်ယူပါယုံကိုမြင်ရ၍မာကေဒေါနီလူတယောက်ကမာကေဒေါနီပြည်သူကူပါငါတို့ကိုမဆပါဟုရက်လျက်တောင်းပန်၏ကျွန်တော်ရဲ့အကြံစီမှန်သမျှအားလုံးဖျားစီမှာအနံ့ဆက်ကပ်ပြီးဖျားရဲ့ခိုင်းစေခြင်းကိုကျွန်တော်တို့သွားဖို့ရန်အတွက်တရေကြီးတယ်ပေါ်လူကဗျာဒိတ်ယူပါယုံကိုမြင်မဲ့ရတယ်မာကေဒေါနီဘက်ကလူတယောက်ကသူတို့ကိုမဆပါဆိုပြီးတော့မှရက်ပြီးတော့တောင်းပန်တာကိုမြင်လိုက်တဲ့အချိန်မှာရှင်ပေါ်လူကတိလိုက်ပြီးမာကေဒေါနီကငါ့ကိုခေါ်နေတယ်ကျွန်တော်တို့သွားခြင်းတဲ့နေရာသွားဖို့မဟုတ်ပဲဖျားသွားခိုင်းတဲ့နေရာသွားဖို့ဖြစ်တယ်ကျွန်တော်လှုပ်ချင်တာလှုပ်ဖို့မဟုတ်ပဲဖခင်လှုပ်စေချင်တဲ့ຢာကိုလှုပ်ဖို့ဖြစ်တယ်။ဒါကြောင့်ဒီတန်ရှင်းောင်းညတော့ဖခင်သွန်လောင်းရာယနေ့အထိမ့်မတ်ပင်တိကုတ်တွေနေမှာကျွန်တော်တို့ဘာဆက်ဘယ်ဆက်သွားရမလဲ။ကိုတော့ဘာလှုပ်လှုပ်ရမလဲ။ဘယ်နေရာမှာနေရမလဲ။ကိုတော့ဘယ်နေရာမှာခြေချရမလဲ။ဘာစီးပွားရေးလှုပ်ရမလဲ။ဘယ်အလုပ်လှုပ်ရမလဲ။ဘယ်ကြောင်းတက်ရမလဲ။နောက်ဆုံးဘယ်လိုအိမ်ထောင်ပြုတ်ရမလဲ။ကိုတော့ဖခင်အိမ်ထောင်ဖက်ကစဖခင်ကပေါ်ပြပါစတဲ့ကျွန်တော်တို့ရှေ့အနာကတည်းကမတေချာမရတဲ့ဘဝမှာရှိနေတဲ့ကျွန်တော်တို့လူဖြစ်တဲ့အတွက်အတိအကျသိချင်တာပေါ့။ဘယ်ခုနှစ်လောက်မှာကျွန်တော်အိမ်ထောင်ကြမလဲ။ဘယ်ခုနှစ်လောက်မှာစီးပွားရေးစားလို့ရမလဲ။ဘယ်နေရာလောက်မှာအိမ်ဝဲရမလဲ။ကွတ်တီကွတ်တီသိချင်တာလူတဘာဝပါ။ထို့တို့မရှိတော့လေ။အဲ့ဒါတွေအားလုံးသိခွင့်မရပေမဲ့ကျွန်တော်စိတ်ဓာတ်ကျစရာမဟုတ်ပဲတန်ရှင်သောဝိညာဉ်တော်ဘုရားတကူတက်ရောက်လာတဲ့ခါမှာကျွန်တော်တို့ကိုယေရုရှလင်မြို့မှာထားတဲ့ချိန်မှာယေရုရှလင်မြို့မှာတက်တည်ဖြစ်ဖို့ဖြစ်ပြီးရှမာရိပြီးညကြီးစွန့်နိုင်အောင်ကျွန်တော်တို့ကဘုရားရဲ့အသက်တည်ဖြစ်ဖို့ရန်ဘုရားကကျွန်တော်တို့ထားတဲ့နေရာကိုသွားတက်ဖို့ဖြစ်ပါတယ်။အဲ့ဒီယူပါယုံမြင်ရတဲ့ခါမှာမာကေဒေါနီပြည်နဲ့အေယူနီတရားကိုဟောစီခြင်းကသခင်ဖျားဒီငါတို့ကိုခေါ်လို့မှုဒီကိုငါတို့ဒီသဘောကျသဖြင့်သင်သဘောကျတဲ့ຢာတွေကိုပြန်လဲဆန်းစစ်ပါကျွန်တော်တို့လူဇာတိနဲ့ကိုက်ညီတဲ့ခါမှာကျွန်တော်တို့ဘဝင်သဘောကျတယ်เนาะကျွန်တော်တို့ဘဝင်ကျတယ်နှစ်သက်တယ်ဒါပေမဲ့ရှင်ပေါ်လူကတော့သူပလန်ထားတဲ့ຢာအားလုံးကိုဖျားခင်ကဖျက်လိုက်ပြီးတော့မာကေဒေါနီပြည်ကိုသွားခိုင်းတဲ့ခါမှာသူပြောတဲ့စကားလေးကတော့ငါတို့ကိုခေါ်တယ်ဆိုတာငါသိတဲ့ခါမှာတဲ့သဘောကျတယ်ကြောက်ကြည့်မှာသဘောကျတယ်အာမင်ဖခင်ခိုင်းတဲ့ຢာကိုသဘောကျတတ်သောသူများဖြစ်ကိုဖခင်ရှင်ကောင်းကြီးပေးပါစေအာမင်ဒါနဲ့ထူပြီးတော့တွားခြင်းကချက်ချင်းရှာကြံကြ၏ဘယ်လမ်းနေတွားရမလဲဘယ်လိုတင်းမောစီးရမလဲဘယ်လိုခီးပြူရမလဲဆိုတာကိုချက်ချင်းပဲကြံစီကြတယ်ဒီနေ့ဖခင်တန်ကြားရင်တုံဆိုင်တုံဆိုင်လုံးမနေပဲချက်ချင်းလှုပ်ဆောင်ပါဘယ်လိုတွားရမလဲဆိုတာကိုကိုရော့ကိုဆက်မေးပါရှာကြံပါမတဲခန်းကြီးချောင်းငယ်34မှာထို့ကြောင့်မနဲ့ပြန်ဖို့မစိုးရင်ကြနဲ့နဲ့ပြန်နေသည်မိမိဖို့ဆိုရင်လိမ့်မည်ယခုနေ၌ရှိသောမကောင်းမသိသောရာသည်ယခုနေဖို့လောက်ပေ၏ရှင်မတဲကကျွန်တော်တို့ကိုနောက်ကွက်တော်ဖြင့်တွန်တင်ရှင်မတဲခရင်ထက်မှာကျွန်တော်တို့တွန်တင်ခြင်းရရှိနိုင်တာကတော့မနဲ့ပြန်ဖို့မစိုးရင်ကြနဲ့တော့ကျွန်တော်တို့မစိုးရင်တတ်တဲ့သူတွေကလည်းเนาะတကယ်ပဲသူတို့တခါလေကြလို့ရှင်စိုးရင်ခြင်းကြီးတဲ့သူတွေကပင်ပန်းတယ်လို့ဖြစ်တယ်မစိုးရင်တက်တာလေတခါကြပြဿနာပဲအဲ့ဒါ။เนาะတာဝန်ယူမှုမရှိဘူး။ဒါမှမဟုတ်ရှင်အင်ရှင်စိတ်သက်မရှိလို့သို့မဟုတ်ရင်ကျွန်တော်မရင်ကျက်လို့လည်းဖြစ်နိုင်တယ်။အဲ့လိုမျိုးတဘာဝလိုက်ဖာတိဘာသာနေလို့မစိုးရင်တက်တာလေကောင်းကြီးတခုလို့ပြောလို့ရပေမဲ့เนาะစိုးရင်တက်ပေမဲ့အဲ့ဒီစိုးရင်ချင်းကိုဖျားစီကိုအနံ့ပြီးမစိုးရင်တော့တာအဲ့ဒါဖျားလို့ရှင်လည်းတက်တာဖြစ်တယ်။ hallelujah ။လူတိုင်းကတော့စိုးရင်တာပဲเนาะကလေးလဲကလေးအရွယ်လူကြီးလဲလူကြီးအရွယ်လိုက်ကျွန်တော်စိုးရင်မှုတွေရှိဒါပေမဲ့အဲ့ဒီစိုးရင်ချင်းတွေအားလုံးကိုဖျားလက်ထက်မှာအနံ့ပြီးမနဲ့ပြန်ဖို့မစိုးရင်ကြနဲ့အာမင်ဘာလို့ထိုကဲ့သို့ပြောနိုင်တယ်လဲဆိုတော့တဖန်မိန်တော်မူဒီကယေရမိနာဂရကျမ်းခန်းကြီးနဲ့19အငယ်17မှာငါဒီတင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော့ကြံမဟုတ်ပဲတင်တို့ဒီမျော်လင့်တော့ကျိုးကိုရမိကြောင်းငြိမ်ဝှက်စေခြင်းကသာတင်တို့ဖို့ကြံစီတော့ကြံတို့ဝင်ငါသိ၏ဘာလို့ကျွန်တော်တို့မနဲ့ဖြန်အတွက်မစိုးရင်ရလဲမနဲ့ဖြန်မှာကျွန်တော်ဤမိတော်မျိုးကိုသွားမယ်ဂုံကူးမယ်ဘလို့အကျိုးမြတ်ရမယ်မပြောနဲ့တဲ့ဖခင်ရဲ့လိုတော့ရှိလို့ကျွန်တော်တို့ကြမ်းမာတယ်ဆိုရင်ဒါလေးတွေလို့ရအောင်ထိုတို့ပြုရအောင်ဤတို့ပြုရအောင်လို့ဆိုတင်တယ်လို့ကျမ်းစာကတွင်တင်ထားသလိုပဲကျွန်တော်တို့ရဲ့မနဲ့ပြန်တိုင်းဟာကိုရောဖျားရဲ့လက်ထဲမှာရှိတယ်မနဲ့ပြန်ကျွန်တော်တို့ရောက်အောင်မလားမရောက်တော့ဘူးလားဆိုတာကိုရောပဲသိတယ်တို့ရရင်ကျွန်တော်တို့စိတ်သက်ကြဖို့မဟုတ်ပဲတိခွင့်မရတဲ့အရာတွေအတွက်အလိုမရှိဘဲတင်တိထားတော့ဖျားရဲ့အကြံစီတော်ကကျွန်တော်အတွက်အကောင်းဆုံးဖြစ်တယ်ကျွန်မအတွက်အကောင်းဆုံးဖြစ်တယ်ဆိုတဲ့အပေါ်မှာအခြေခံပြီးမတိတော့အရာတွေကိုကျွန်တော်ယုံကြည်ခြင်းနဲ့ဖြတ်တန်းမှုရတယ်ဖြစ်ပါတယ် hallelujah ထပ်ပြောချင်တယ်တင်တိခွင့်မရတဲ့အရာတချို့အတွက်အလုံးရှုပ်နေတော့ပဲတင်တိထားသောဖခင်ရဲ့တစ္ဆာရှိခြင်းတင်တိထားသောဖခင်ရဲ့အကောင်းဆုံးကြံစီထားခြင်းတင်တိထားသောဖခင်ရဲ့မြတ်တာတော်ထဲမှာကူးကတ်ခြင်းနဲ့မတိသောအရာတွေကိုဖြည့်ရှင်းရမှာဖြစ်ပါတယ်အာမင်
လက်ခုပ်တီးလက်တီးပြီးပါအာမင်ဒါကြောင့်မလို့ရှင်ပေါ်လူတို့ကသူတို့ကြံစီထားတဲ့အရာအခုခေတ်မှာတော့မှကျွန်တော်တို့အေးဝင်လေးထွက်မယ်ဆိုရင်နော်ဗီဇာတွေရှောက်ရမယ်ဘလို့သွားရမယ်ဆိုထိုခေတ်ထိုကာတုန်းကနော်ပထမ century တုန်းကပထမရာစုနှစ်မှာတုန်းကခရစ်ယာန်တွေအရန်လဲနော်ပေါ်တင်သွားပြီးတော့မှသာသနာပြုသွားမယ် Facebook မှာ social media မှာတင်ပြီးတော့မှ mission key သွားမယ်ကြီးညာခွင့်တော်မှာရှိချင်မှရှိမယ်အဲ့လိုခက်ခဲတဲ့ဂျာတွေကနေစီစဉ်ထားတဲ့ရအားလုံးဖြတ်သိမ်းပြီးမာကေဒိုနီကိုပဲသွားမယ်လို့အဆုံးဖြတ်နိုင်တော့ချစ်ပေါ်လူကငါသဘောကျတယ်တဲ့ဖီးဟိုင်းစကားကိုနားထောင်တဲ့အခါမှာကိုမဖြစ်မနေလီတီလီတန်ကိုတော့ခိုင်းတယ်ဆိုတော့သွားမယ်လေမာကေဒိုနီဆိုရဲလေမာကေဒိုနီတာပေါ့မဟုတ်ဘဲနဲ့ तू ကအရန်သဘောကျတာဒီနေ့ဖီးဟိုင်းခင်က2022ခုနှစ်ဒီဂျွန်လမှာကျွန်တော်တို့ကိုဖျားပေးမဲ့နှုတ်ကပတ်တော်ဟာလေလုယာတင့်တွက်တင်ဆက်သွားမယ်ရာကိုသဘောကျဆိုတာစုပ်ကန်ရမှာဖြစ်ပါတယ်လေတီလေးတွက်နဲ့မသွားရတော့ဟာလေလုယာယေရှုနာမနဲ့ဝန်ခံပါတယ်တင်ဒီလမှာမတေချာခြင်းတွေမျိုးများစွာရှိနိုင်ပါတယ်အဲ့ဒီမတေချာခြင်းတွေမှာတေချာတာကတော့ဘုရားတင့်ထွက်အကောင်းဆုံးကြံစီတည်းရှိတယ်ဟာလေလုယာလက်မထောင်ခိုင်းတော့ဒါပေမဲ့တင်ဘုရားမှာကြုံတွေ့မဲ့အားလုံးတိပီးပြီဆိုတဲ့သူများလက်ထောင်မှာဆိုကျွန်တော်လည်းလက်ထောင်ရဲမှာမဟုတ်ဘူးဘူးမှမသိဘူးထို့တို့မရှိတော့လေကျွန်တော်တို့ဝိညာဉ်တော်တက်ရောက်တဲ့အတွက်တကိုးနဲ့ကျွန်တော်တို့ဆက်သွားနိုင်တာဖြစ်ပါတယ်HIC တနေ့ဒီလိုနေရာမှာကျွန်တော်တို့ဒီလိုခန်းမမျိုးကိုကောင်းမွန်စွာတုံးလို့ရမယ်ဆိုတာအထူးသဖြင့် COVID ကာလမှာစဉ်းစားလို့တော့မရဘူး။ဒါပေမဲ့ထို့တို့မရှိတော့လဲဝိညာဉ်တော်တက်ရောက်လာတဲ့ခါမှာပြင်ဆင်ထားတဲ့အရာကိုကျွန်တော်ရရှိတာဖြစ်တယ်။ဒီနေ့သင်မြင်နေရတဲ့အသင်းတော်မှာဘုရားဖွင့်လှစ်တဲ့အရာတွေဟာမနေ့ပြန်မှာကြုံတွေ့ရမယ်သင်ဘဝတွေကုန်ကျန်းဖြစ်တယ်။ယုံကြည်ခြင်းတွေကုန်ကျန်းဖြစ်တယ်။ Hallelujah ။အသင်းတော်မှာတကားဖွင့်တော်ပေးတဲ့သင်မိသားစုပေါ်မှာတက်ရောက်ပါစေ။အသင်းတော်မှာဘုရားခင်ပြုတော်ကြီးမားတော်နမိတ်လက္ခဏာသင်ပေါ်မှာတက်ရောက်ပါစေ။ကျွန်တော်ကယေရှုနဲ့တွဲပြီးတော့ကြီးမားတော်မှုကိုပြုမယ်ဆိုရင် HIC အတွက်ပဲဩခရစ်တော်ရဲ့ကိုခန္ဓာဖြစ်တဲ့အသင်းတော်အတွက်ပဲစဉ်းစားတာပုံမှုသင်အတွက်ကြီးတော်မှုကိုပြုရမယ်နေ့ကဒီနေ့ဖြစ်တယ် hallelujah သင်အတွက်ကိုတော်က HIC အတွက်ကြီးတော်မှုကိုပြုတဲ့နေ့ဒီနေ့အတွက်လက်ခုပ်တီးတဲ့ကြီးမားရအောင် amen လူမျက်စိနဲ့မမြင်ဘူးတဲ့ဦးနော်ကျွန်တော်တို့မြန်မာအသင်းတော်လေးဒီသူများနိုင်ငံမှာကျွန်တော်တို့ရာရာလှုပ်လေးတွေလှုပ်ပြီးတော့ရာရာလှုပ်ဆိုတာဖျားပေးတဲ့လှုပ်တွေကျွန်တော်လှုပ်ပြီးတော့မှမိသားစုကိုကြွေးမွေးပြီးတော့မှတိုးတက်ရတိုးချောင်းနေနေတော့လူငယ်တချို့ကမနေ့မှတစ်ကြိမ်နေ့လယ်မှတစ်ကြိမ်ညနေမှတစ်ကြိမ်ဘုရားခင်ကအကောင်းဆုံးခံမာတွေပြင်ဆင်ပြီးကိုယ်ကွယ်လို့ရတာအဲ့ဒါတစ်ခါမှမစင်စားဘူးတွေရဖြစ်တယ်အဲ့ဒါတွေတီးလို့ကျွန်တော်အသင်းတော်ထောင်တာမဟုတ်ဘူးထို့တို့မရှိတော့လေတန်ရှင်းလုံးရှင်းလုံးတက်ရောက်တဲ့ခါမှာယေရုရှလင်မြို့ဟာလေလုယာHDB ရဲ့အကန့်လေးမှာကော်စောလေးပေါ်မှာကျွန်တော်တို့ကော်စောတစ်ခုကကျွန်တော်တို့အတွက်အတင်းတော်တစ်ခုလုံးအတွက်အရန်ကြီးနေသေးတယ်အဲဒီတော့9ယောက်ပဲရှိတယ်လေးလာသူနဲ့ဆို6ယောက်လောက်ပဲရှိတယ်ကော်စော6ပေ6ပေခွဲကော်စောအရန်ကြီးနေတယ်ကျွန်တော်တို့အတွက်ကအဲ့ဒါအတင်းတော်အရန်ကြီးထွားလာမယ်ဆိုတာကိုရိတ်တော့ရိတ်မိပါတယ်ဒါပေမဲ့အတိအကျတိလို့မဟုတ်ဘူးထို့တို့မရှိတော့လဲဝိညာဉ်တော်တက်ရောက်တဲ့အတွက်ယနေ့ဒီနေ့ကျွန်တော်တို့ဘုရားခင်ကဒီနေရာမှာပို့ဆောင်နေတာဖြစ်တယ်လာမယ့်နိုင်ငံမှာလဲထုတ်ဒီလောက်အောင်ပဲဘလောက်ကြီးကြီးဘလောက်ကျယ်ဝန်းတော်ရက်ကိုကိုတော့ပို့ဆောင်မယ်ဆိုတာမသိပါဘူးထို့တို့မသိတော့လဲထို့တို့မသိရှိသေးတော့လဲကိုတော့ဖျားရဲ့တကောတော့တက်အောင်နေပြီဟာလေလုယာလက်ခုပ်တီးတဲ့ချီးမွမ်းရအောင်အာမင်တင်းစင်ကုန်နိုင်ငံထွက်လာမယ့်ချိန်တုန်းကကိုဘွားကိုပြန်ကြည့်အောင်ပြန်ပြီးတော့ပုံရိပ်တွေကိုပြန်ကြည့်အောင်ပိန်ပိန်ညောင်ညောင်လေးနဲ့မဲမဲကြိတ်ကြိတ်ကလေးနဲ့နော်စလင်ဘော်ဒီတော့စလင်ဘော်ဒီဒါပေမဲ့အဲ့ဒီစလင်ဘော်ဒီပုံစံမျိုးအဲ့တိုင်းပြန်သွားမယ်ဆိုသွားခြင်းလားနော်အဲအဲ့လိုမျိုးသွားခြင်းလည်းလူရှိကောင်းရှိမယ်ဒါပေမဲ့ကျွန်တော်ကတော့ဘုရားရဲ့ကျေးဇူးတော်ကလုံလောက်တဲ့ရှိတယ်။နောက်ပြန်မသွားဘူးကျွန်တော်အရှိပဲဆက်သွားမယ်ဟာလေလုယာ။ဒါအဲ့ဒီကျွန်တော်တို့ထွက်လာတဲ့ချိန်တုန်းကရှိတော်ယုံကြည်ခြင်းကဘာလဲဆိုတော့အလုတ်တစ်ခုခုတော့ရှိမယ်မဟုတ်ဘဲနဲ့ကိုတော့ကျွန်တော်တက်ပြင်ဆင်ထားတယ်။ဘယ်အလုတ်တော့မသိဘူးဒါပေမဲ့တစ်ခုခုရအောင်ရမယ်။စတေးမကုန်ခင်ကျွန်တော်အလုတ်ကိုရအောင်ရမယ်။အော်ကျွန်တော်ရဲ့ pass approve ဖြစ်မယ်ဆိုပြီးယုံကြည်ခြင်းနဲ့ကျွန်တော်ထွက်လာတယ်။သိလို့လား။မသိပါဘူး။ဘယ် company မှန်းတော့ကျွန်တော်မသိဘူး။ဘာလို့လုပ်ရမယ်ဆိုတော့ကျွန်တော်မသိဘူး။မစီမဆိုင်ရေတန့်လုပ်ငန်းတွေလုပ်တဲ့ကုမ္ပဏီတခုကိုကျွန်တော်ရောက်သွားတယ်အဲ့ဒါတိလို့စင်ကူတက်လာတာမဟုတ်ဘူးထို့တို့မရှိတော့လဲတန်ရှင်းလုံးကြီးတော့ပို့ဆောင်တဲ့အတွက်ယနေ့ကျွန်တော်ရောက်နေတဲ့နေရာကိုဖះပို့ဆောင်တာဖြစ်တယ်ဘာလို့အထက်ထက်ခါခါပြန်ပြောလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့သူတွေကတခါလေကျရင်ကျွန်တော်တို့ကအဖြက်ဖြက်ပြီးတော့မှဒီအထီးတော့ကိုတော့ပို့ဆောင်ခဲ့တဲ့ဂျေဆုတော်ပဲအခုဆက်ပြီးတော့ကျွန်တော်ဆက်ပြီးကိုညာဝမီပြို့ဖို့သွားဖို့စဉ်းစားနေတဲ့လူတို့ချို့ရှိတယ်အဲ့ဒါတွေအားလုံးကန်ဆယ်အဲ့ဒါတွေအားလုံးခြေဖြက်အဲ့ဒါအားလုံးအပေါ်မှာမာကေဒိုနီကိုလွတ်မဲ့ဖះခင်ကိုမျှော်လင့်ရအောင်တင်ရဲ့အိမ်မက်ထဲမှာဘုရားခင်စကားပြောနိုင်ပါတယ်။တင်ရဲ့ယူပောင်းထဲမှာဘုရားခင်စကားပြောနိုင်ပါတယ်။ဝိညာဉ်တော်ဆင်းသက်လာပြီဆိုရင်တော့လေထုတစ်ခုလုံးပြောင်းလဲသွားပြီ။ကျွန်တော်ရဲ့အကျံစီအားလုံးကဘုရားရဲ့အကျံစီတော့တက်ရောက်လာပြီ။ဘုရားရဲ့လိုတော်ပြည့်စုံလာပြီ။ယနေ့ကြီးမားသောအမှုကိုပြုတော်ဘုရားခင်ကိုလက်ခုပ်တီးလက်ချီးမွမ်းရအောင်။ဝိညာဉ်တော်ဘုရားကိုကြိုဆိုရအောင်အာမင်။နောက်ဆုံးမှာမာကေဒိုနီအရက်မှာပဲကြီးမားသော
သင်းတော်မြောက်များစွာကိုရှင်ပေါလုတည်ထောင်နိုင်ခဲ့တယ်။မာကေဒေါနီပြည်မှာဖျားရဲထောက်ပံ့ခြင်းနဲ့မြောက်များစွာရရှိခဲ့တယ်။မာကေဒေါနီပြည်မှာဖျားရဲအတူပါရှိခြင်းနဲ့ရရှိပြီးတော့မှအဲ့ဒီနေရာသူ့ရဲ့ဂိတ်ဆုံးမှုပဲ။အဲ့ကနေဖျားပေါ်ပြတဲ့အတိုင်းရောမကိုလည်းရောက်လာတယ်။နောက်ဆုံးမှသူအသေးခံတဲ့အထိဖျားရဲ့လမ်းကိုလိုက်လာခဲ့တဲ့ရှင်ပေါလုနီးတူပဲ။လာမယ့်အနာဂတ်မှာယနေ့အသွန်လောင်းသောတန်ရှင်လုံးညတော်ဖျားရဲ့လမ်းပြခြင်းကြောင့်အကုန်လုံးတိမှဖျားနောက်ကိုမလိုက်ပါနဲ့။ဖျားနောက်ကိုလိုက်ဖို့မဆုံးဖြတ်ပါနဲ့။တိခွင့်မရှိတော့ရာတချို့တွေအတွက်စိတ်တက်မကြပဲအဲ့ဒီအထက်မှာကိုတော်ဖျားကကျွန်တော်တို့ကိုအကောင်းဆုံးကြံစီပေးနေတယ်ဆိုတော့ယုံကြည်ခြင်းနဲ့ထို့တို့မရှိတော့လဲတန်ရှင်းသောဥညင်တော်ဖျားကိုဖိတ်ခေါ်ပြီးဥညင်တော်တွန်းလောင်းလာတဲ့ခါမှာကျွန်တော်တို့ကယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ကိုတော်တက်တည်ဖြစ်မှာဖြစ်ပါတယ်တယောက်စီတန်းကိုဖျားခင်ကောင်းကြီးပေးပါစေအာမင်လက်ခုပ်တီးလက်တည်ပြုအောင်